ရှင်ရင်မြင့်မြင့်နဲ့ကကချစ်တဲ့ကာလပေါ်တေးရတာရဲ့လက်ခွဲကဏ္ဍလေးခိတိုက်တာမှာကျွန်တော်ရှေ့ပိုင်းကြတဲ့အချိန်ကြီးတော့တစ်ချက်ဖူးပါတယ်ဇာတူညီမြသမှုရိယတယူဂီတအနုတရာဆိုတန်ရာအဆက်ဆက်ပါလာတဲ့ဂီတကိုချစ်တဲ့ဘုံသာမောင်းတာကြားရင်စီဝါတာကြားရင်ချွင်ခွက်ကလေးကြားရင်ကိုပဲအထဲမှာမိမိရဲ့သွေးနေရည်တွေပြောင်းတဲ့အနုတရာပေါ့နော်အဲအဲ့ဒီအနေနဲ့ကျွန်တော်တစ်ချက်ဖူးပါတယ်ခုတော့ကတော့အထွဲ့နှစ်ပေါ့ခင်ဗျာဇာတူညီမြသမှုရိယတယူဂီတအနုတရာဆိုပြီးတော့အထွဲ့နှစ်ကိုတစ်ချက်ပါမယ်ရှိစားနေစစ်ကြည့်ပါနံပါတ်1အပုတ်အနေနဲ့နည်းနည်းလေးပရိကပြောခင်ပြပါလို့ကျွန်တော်တို့အကိုကြီးအားလုံးချစ်ကြတဲ့ဆွေသွင်းရနုပညာတဲ့အကိုကြီးကိုဝင်းဦးတိအချိန်ကောင်းနေတဲ့အချိန်ပေါ့တိအချိန်ကောင်းဆိုစားနောက်ပိုင်းကျတော့ तू ကအဲကားသေးဆောင်တာနဲ့အမြပေါ့လေရိုက်ခုတဲ့ဟာလည်းများလာတယ် तू ကသူကိုယ်တိုင်ဒါရိုက်တာပေါ့လေများလာတယ်အဲ့ဒီခါမှာ तू ကကျွန်တော်တို့ဒီရုပ်ရှင်လုပ်ငန်းဆိုတာလေအလုံးအမှုပညာလုပ်ငန်းတွေဟာပြောမယ်ဆိုရင်ပြည်သူတွေထိတွေ့တဲ့ဥစ္စာရာကုန်ဟာဘဝချက်ချပါခင်ဗျာသူရုပ်ရှင်ကိုရဲ့ကြီးမှာတိတန်ရှင်တွေများစွာရှိပါရင်လည်းဆိုကြပါစို့အဲဂီတလူလင်မကိုကိုအဖွဲ့မှာတိတန်ရှင်တွေရှိတယ်အဲဦးရဲအောင်နောက်ခံဒီဂီတဦးရဲအောင်အဖွဲ့မှာလည်းတိတန်ရှင်တွေရှိတယ်ဆန်ရချစ်ဆွေဒီဂီတအဖွဲ့မှာလည်းတိတန်ရှင်တွေအများကြီးနောက်စနေရလက်ထုတ်ဒဂီတာမှာလည်းအများကြီးအဲသူတို့ရဲ့တပည့်ပေါ့လေအဲကျွန်တော်ဒီဝိုင်းမှာဆိုလဲကျွန်တော်ရုပ်ရှင်ကားလေးအများကြီးထိခဲ့တာဖြစ်တယ်တွေ့တိတန်ရှင်နဲ့အများကြီးရှိပါတယ်အဲပေါ့လေအဲ့ဒီမှာ तू က तू သဘောတွေ့တဲ့တိတန်ရှင်ပေါ့တော့ तू တော်တော်မောင်နှမရင်းချလို့ तू ဆွေမျိုးလို့တန်ရုပ်ရှင်ဖြစ်ရတူပါတယ်တင်တင်မာဆိုတဲ့အစတော်တယောက်ကို तू မန္တလေးမှာ तू ထွက်ခဲ့ပါတယ်အဲ့ဒီအမတင်တင်မာကိုအခုမမျောလင်းမနဲ့ပြန်ပြီးတော့ကျုံညိုက်တဲ့တွေ့ကျွန်တော်အမြဲတမ်းနှိမ့်ဆက်နေကြကျွန်တော်ရဲ့ရောင်ရင်ကြီးကျွန်တော်မိတ်ဆွေကြီးမောင်သိန်းဝင်းရဲ့တန်နဲ့ပေါ့လေနှစ်ယောက်အဒီတုန်းကအေဝန်ဆရာညာရဲ့ချစ်ဖြူပါတခြင်းကိုအခုကုလတ်ထုတ်ကိုဦးလတ်ထုတ်ကိုနည်းနည်းပြင်ရေးဗျာကျွန်တော်တို့ရုပ်ရှင်မှာတုံ့လို့ရအောင်ဆိုပြီးတော့သူ့မင်းသားကြီးဝင်းဦးရဲ့လက်ရာဖြစ်ပါတယ်မိမနဲ့ယောက်ျားဆိုတဲ့အမိရတဲ့ဇာကားမှာတုံ့ရပါတယ်ဒီဥစ္စာကိုတကယ်အဓိကတခြင်းဖြစ်အဲအခြေခံကတော့ဧဝံဆရာညာရဲ့တပြားဖြစ်ပါတယ်အဲချစ်ဖြူဟာချစ်ဖြူဟာကိုယူတယ်ပေါ့နော်ချစ်ဖြူဟာကိုပထမဘက်ယူတယ်ဒုတိယဘက်ယူတယ်ပြီးတော့ကိုအောင်မယူခင်ဗျပထမဘက်တော့ကိုအောင်ယူတယ်အဲဂျားတွေကတံမြိုင်ဘိုက်ကလေးကိုတော့ဆရာညာဆရာမယူတော့ဘဲနဲ့ဇက်ကားရဲ့အသုံးတည့်ပုံအရာပေါ့လေဦးလက်ထုတ်ကနေပြီးတော့ဖြစ်ဆွဲရေးပြီးတော့ဒီတော့ဒီချင်းကိုပြောရမယ်ဆိုရင်ရေးတဲ့ခေါင်းစဉ်တော့မှထည့်မယ်ဆိုရင်တော့ဧဝံဆရာညာနဲ့ဆရာဦးလက်ထုတ်လို့ထည့်ရင်ကြောက်အောင်ပါလေခင်ဗျာအဲ့ဒီသင်းလေးကိုမိမနဲ့ယောက်ျားကိုအခုစပြီးတော့နှာစင်ကြည့်ပါလို့တင်တယ်ပါနဲ့မောင်သိန်းဝင်းရဲ့ဇုံတွဲပေါ့ခတုံးကတော့တင်တယ်ပါနဲ့ဝင်းဦးပေါ့ခင်ဗျာနှာစင်ပြပါလို့မိမနဲ့ယောက်ျားနှစ်ယောက်သားချင်းမရဝဲကိုကပင်ကိုကသူရဲ့ကဲရင်နဲ့မိမနဲ့ယောက်ျားနှစ်ယောက်သားချင်းမရဝဲသူကပင်ဘူးကသူရဲ့ကဲရင်နဲ့သူမိမကရဲ့တင်းသာအကူမဲ့ကျုပ်ချစ်သူသာနီဝါယောက်ျားနဲ့ပြည်သာတဲ့သူမိမကရဲ့တင်းသာအကူမဲ့ကျုပ်ချစ်သူသာနီဝါယောက်ျားနဲ့ပြည်သာတဲ့အချစ်ချင်းပြိုင်လို့နိုင်လိမ့်မယ်လို့ဧကံအမှန်သိခင်မယ်မိမနဲ့ယောက်ျားနဲ့အချစ်ပွဲကြီးပြိုင်နေတယ်ချင်းလားကွယ်အနိုင်လားကွယ်ဘယ်သူဆုံးဖြတ်နိုင်ပါလဲမိမနဲ့ယောက်ျားနဲ့အချစ်ပွဲကြီးပြိုင်နေတယ်ချင်းလားကွယ်အနိုင်လားကွယ်ဘယ်သူဆုံးဖြတ်နိုင်ပါလဲတို့ပါတော့ကွယ်ရှိပါရဲ့အသေးချင်းရှင်ကပြင်းရင်အချက်ဆိုးတဲ့အရင်ရပါရဲ့တကယ်တွေ့တော့ဘယ်သူကဘယ်သူမှမနိုင်နိုင်ပါ
ြင်းပဲလာကညာရဲ့အမှုကျော်ရှင်ချောက်ပြင်းကင်းနဲ့အစင်းလာတဲ့ကေသွဲရောက်ပြခမည်းကမောင်းကျင်ပဲလာကညာရဲ့အမှုကျော်ရှင်ချောက်ပြင်းကင်းနဲ့အစင်းလာတဲ့ကေသွဲစိတ်ရင်းမှဖြူဖွေးစင်ကြဲအချစ်ပွဲကြီးကျင်ပါမယ်မုတ်ဖြတ်ကာမနဲ့အနိုင်ပါကိုယ်မိမနဲ့ယောက်ျားနဲ့အချစ်ပွဲကြီးပြိုင်နေတယ်ရှုံလာပွဲမနိုင်လာပွဲအလေးဆုံးချမ်းနိုင်ပါမယ်မိမနဲ့ယောက်ျားနဲ့အချစ်ပွဲကြီးပြိုင်နေတယ်ရှုံလာပွဲမနိုင်လာပွဲအလေးဆုံးချမ်းနိုင်ပါမယ်ဘုရားတော်ကွယ်ဘုရားရှိပါလေအသေးချင်းရှင်အပြည့်အချစ်ဆိုတဲ့အရေးကပါလေဒုတိယဒီဆက်ချင်တဲ့ချင်းအားအဲ့ဒီဝင်ချင်လောက်မှာခုနရုပ်ချင်ချင်းပေါ့နော်အခုဒီဆက်မှာရေဒီယိုချင်းဖြစ်ပါတယ်အဲအခုတန်းလိုင်းကျွန်တော်တို့အမတန်ကျွန်တော်ရှိပိုင်းနေမှာပြောယူပါတယ်အရေးရောအဆိုးရောကြောက်ခမလေးတီတော်တဲ့အကိုကြီးဖြစ်ပါတယ်နှစ်ဖက်သလုံးမှာလည်းထူးယွန်လာပါတယ်အဲအဲ့ဒီအကိုကြီးရဲ့ပေါ့လေဒီတစ်ခါမှတော့ပြန်ပြီးတော့တခြားစားပြန်ပါလာပြီးဖြစ်ပါတယ်နောက်ပိုင်းသူသိချင်းနေကျွန်တော်တိဆက်ပါဦးမယ်ခင်ဗျာအဲဒီတစ်ခါတော့ကျွန်တော်မိတ်ဆက်အနေနဲ့အကိုကြီးကိုတန်းလှန်ရဲ့ပေါ့လေအဲနောက်ပိုင်းအဆိုးများကြတဲ့တခြင်းပုတ်ဖဲနဲ့ရှိဦးပိုင်းတခြင်းတွေကတပုတ်ကိုကျွန်တော်မှတ်မှတ်ရရပြန်လည်တိဆက်ပါတယ်အဲပြတာကပါချားလေးတူတဲ့ဒီချင်းလေးကိုကိုတင်လင်းရဲ့အတန်နဲ့နားဆင်ပေးပါလို့ကျုံရဆူရဘုံဘဝဝဲမြစ်တာကပါချားပြီးကွယ်ကံကြမ္မာညိုညိုလေးစွာရွှေပူဇာကံရေခမာတော်လေးလွဲရပြီတစ္ဆာသွေဖြင့်ညင်းသည့်တံအသေးလွာပြင်မဲချေမုံထင်းပြီးခွဲကျုံရဆုံရဘုံဘဝဝဲမြစ်တာကဘာချပြီကွယ်ကံကြမ္မာညိုညိုလေးစွာရွှေဖူးစာကံရေမြေမာတော်လေးလွဲခဲ့ရပြီတစ္ဆာသွေဖြည်ရင်ညင်းသည့်တံအသေးလွာပြင်ဝဲချေမုံထင်းပြီကွယ်ခင်မဖရားရဲ့နှုတ်တော်ဗျာကချစ်စကားများရဲ့မူသာတွေ့ပါကွယ်တန်လျာရည်ထွင်ရွှေသမင်းအလိုက်မားသည်နဲ့မျက်ရည်သာနဲ့စမ်းတဝါဝါနဲ့ရင်ဝင်နဲ့ဝေလန်းခွဲကရဲ့အသေးနာရင်နဲ့ပင်သက်မောပြီကွယ်အော်ကျုံရဆုံရဘုံဘဝဝဲမြစ်တာကပါချားလေးပြီကွယ်တတိယတပုတ်နှုတ်ဆက်တဲ့အနေနဲ့ခုနအစဝပြန်ကောက်ရပါမယ်အဲဒေါ်တင်နေမှာလို့ပဲနောက်ပိုင်းပေါ့လေအကိုကြီးကိုဝင်းဦးနဲ့သူလှုပ်ရှားတဲ့ဂီတာပွဲတွေမှာပါရပါတယ်ကျွန်တော်နဲ့နှိမ့်ွယ်ပြီးပါလေကျွန်တော်နဲ့ပို့ပြီးတော့ရင်းနေပါတယ်ကျွန်တော်အဲနှစ်မသားချင်းပါပဲဆွဆွနွယ်တဲ့သူလဲအရင်ကတော့ဖြင့်ရန်ကုန်ကိုကျုံတဲ့ခါအဲဒီရင်းမြင့်တန်းကြား MRTV အစလောက်မှာသူလဲနှစ်ပုတ်သုံးပုတ်ရိုက်ကူးထုတ်လွှင့်ပြသခဲ့ပြီးပါတယ်နောက်ပိုင်းကတော့ကို့ဘဝနဲ့ကို့ပေါ်လေးဆိုဖြစ်ကြဘူးခုကျုံရိုက်တဲ့အတွက်ကျွန်တော်ကဒီမန္တလေးကနှစ်ယောက်ကိုပြန်ပြီးတစ်ဆက်တာဖြစ်ပါတယ်ဒီနှုတ်ဆက်တဲ့ချင်းလေးမှာဆွဆွနွယ်ရဲ့အတန်လေးနဲ့
ကျွန်တော်တို့ရေဒီယိုမှာအမြဲတမ်းကြားနေကြသူတို့မန္တလေးချက်မှာပဲခင်ဗျာဒီဥစ္စာအပြော်ဆွဲအဲမချွေချွေအသားနဲ့ပေါ့နော်အဲခုတော့ဆူဆူနွယ်မန္တလေးရဲ့အတန်လေးနဲ့နားဆင်ပြေးလေပါလို့လေးချူသွေးကအပြော်ဆွဲဆွဲတယ်အာနာရရင်အာပါလိမ့်မယ်ကြောင်ကိုဝင်းနှုတ်စေကျွေးမိတယ်လို့တွေးမိပြီးကွဲပြောပြောလေးနဲ့နာမည်ပုံပေါ်တယ်လေးချူသွေးကအပြွန်ဆွဲဆွဲတယ်အာနာရရင်အာပါလိမ့်မယ်ကြောင်ကိုဝင်းနှုတ်စေကျွေးမိတယ်လို့တွေးမိပြီးကွဲပြောပြောလေးနဲ့နာမည်ပုံပေါ်တယ်စားကယူယူနောက်တော့တမျိုးတူလို့ချစ်ပြန်ဆိုပဲဒီလူထပ်ပါပြီးငရဲကြည့်ရတဲ့ရှင်မတော်ဦးမောင်ရဲ့အစားကယူယူနောက်တော့တမျိုးတူလို့ချစ်ပြန်ဆိုပဲဒီလူထပ်ပါပြီးငရဲကြည့်ရတဲ့ရှင်မတော်ဦးမောင်ရဲ့တနာကြီးစက်ဖွင့်ညလိုက်ပုံငါလေးချူသွေးတယ်လေးချူသွေးတယ်တနာကြီးစက်ဖွင့်ညလိုက်ပုံငါလေးချူသွေးတယ်လေးချူသွေးတယ်ချစ်လို့ရဲ့အိုးမကုန်နိုင်နဲ့အတုံးဤမြေအတိတ်တသက်တင်မဲ့စင်ကြဲကြည့်ရဲ့ယုံမလေးချူတွေးရှာတဲ့သူပြောတာတွေကိုတောင်းနာရောင်မိတော့တယ်အပြောဆွေကြီးရဲ့မလျှော်ပဲအပြည့်တွေဒီလိုလေးတွေဟာကွဲအကုန်မဲလားအပုံမဲများယုံရဲ့လားတနာသပွဲတနကမီနဲ့တော့ပင်လေကျော်မျောသည်နဲ့မိခလာမကဲရင်သလဝဲအမြုပ်ဖဲကျုပ်အသေးခွဲပြမဲတဲ့ဒါရီကိုစာနာဝဲသူကိုထောက်ထားစရာများတဲ့တနာကြီးစက်ဖွဲ့ညဲလိုက်ပုံငါလေးချူသွေးတယ်လေးချူသွေးတယ်တနာကြီးစက်ဖွဲ့ညဲလိုက်ပုံငါလေးချူသွေးတယ်လေးချူသွေးတယ်ချစ်လူရဲ့ဦးမကုန်နိုင်နဲ့အတုံးဤမြေအတိတ်တက်သေးတင်မဲ့စင်ကြဲကြီးရဲ့ယုံမလေးချူသွေးရှာတယ်ပြောရာတွေကိုတောင်းနာရောင်မိတော့တယ်ဒီတစ်ခါကျွန်တော်စာတို့ညီမသမုဒ္ဒရာတယုခိတအနုသယဒုတိယတွင်မှာပါတဲ့သုံးပုဂ္ဂိုလ်နှစ်ချိုက်လက်ခံကြလိမ့်မယ်လို့ယုံကြည်ပြီးသားဖြစ်ပါတယ်ရှေ့ခေါက်ထိပါကျူစွာပါဦးမယ်အဲ့ဒီအပြောလေးနဲ့ပဲနှုတ်ဆက်ပါတယ်လို့